ဟေးယောအားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့ညနေပိုင်းကြည့်မဲ့ဗီဒီယိုကတော့အခုတလောပြတ်နှက်နေတဲ့တည်င်းဘူးနကအူဆောင်တဲ့ BNRA အပြောအဆူကိုကြည့်ရမှာဖြစ်ပါတယ်ကဲဒါဆိုတော့စကားဆုံးထိကြည့်ပေးပါလို့တောင်းဆိုချင်ပါတယ်စကားကြရအောင်ပြန်ပြောရရင်တော့စကားချိုတက်လွတ်လိုက်တယ်လို့ပဲကျွန်တော်တို့ယူဆရတော့မလားတော့မသိဘူးဒီစင်မှာဆက်ချောက်ရက်မှာကျွန်တော်တို့အကြီးကဲတွေမရှိတဲ့အချိန်အဲ့ဒီဘက်ကဒုတက်ရဲမိုးနဲ့တော့တက်ခွဲမိုးတွေစုမှုစိန်မှုတွေရဲဘော်တွေသူတို့တွေ့ဆုံညီနိုင်ဖို့ဆိုပြီးခေါ်တယ်တွေ့ဆုံညီနို
ကြတဲ့လောက်ရမျိုးတွေနဲ့ကျွန်တော်တို့ဒါကြုံလိုက်ရတယ်လို့ပဲကျွန်တော်တို့ကတော့ပြောရမှာပေါ့နော်ဒီလိုမျိုးလှည့်ပြားမှုနဲ့ကျွန်တော်တို့ကြုံလိုက်ရတယ်ရေဘော်တွေအဲ့ဒီမှာအဖမ်းခံထားရတယ်ဒါပေမဲ့အဲကျွန်တော်တို့ဒီကိုစံတို့လည်းဒါဆွေးနွေးနေတယ်တပ်ဆိုင်ရာတာဝန်ရှိတဲ့လူတွေကိုလည်းကျွန်တော်တို့ဖုန်းဆက်ပြီးအတိပေးပြီးတော့ဒီကိစ္စတွေကင်တွယ်ဖြစ်ရှင်းဖို့ပြောတဲ့အခါမှာအဲဘိုးကမတည်ဘူးဒီကမတည်ဘူးဖုန်းဆက်တွယ်မရပါဘူးဆိုတာတွေပဲအကြောင်းပြန်ပြီးတော့ရှင်းရှင်းလင်းလင်းဒါကိုကင်တွယ်ဖို့ခုထိမရှိသေးဘူးပေါ့နော်မရှိသေးဘဲနဲ့17ယောက်ကိုတော့ပြန်လွှတ်ပေးတယ်ကျန်တဲ့9ယောက်ဖမ်းထားတယ်အဲ့ဒီမှာခုနကပြောတဲ့ရကြေးပကဖရကြေးပကဖတစ်ယောက်နဲ့ကျွန်တော်တို့ဒီကရင်းနေကလေးရောက်ပေါ့ရကြည်ပါကဖကလည်းအခုဒါဗမာမျိုးသားဒေါ်လာရေးတက်မတော်ရဲ့ဥဆောင်မှုအောက်ကိုဝင်ထားတဲ့သူပေါ့အဲ့ဒါမျိုးကြောင့်သူတို့ဒါဖမ်းထားတာအဲ့ဒီကောင်းဆောင်လေးရောက်ကိုတော့ပြန်လွတ်မပေးသေးဘူးပေါ့နော်ပြန်လွတ်ဖို့ကျွန်တော်တို့ဒါအစကတော့ဘလိုနည်းနဲ့နေနေကျွန်တော်တို့ရဲဘော်တွေကိုရအောင်ကယ်ထုတ်မယ်လို့ဆုံးဖြတ်ချက်ရှိတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူကိုတင်ပြသေးရှင်နေတယ်အဖြစ်ဖြစ်မှန်တွေကိုသိစေရှင်နေတယ်နော်ဒါနဲ့ပတ်သက်ပြီးတော့မီဒီယာတွေလာပြီးတော့အင်တာဗျူးတွေကျွန်တော်တို့ပြောတင်တာပြောပြီးပြီအဲ့ဒီမှာပြည်ပကသတင်းမီဒီယာ3ခုလောက်ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီ NUG ရဲ့ဒီ MO အောက်က MOD အနေနဲ့ဒီလိုအခြေအနေတွေနဲ့သတင်းကြားလို့ဆိုပြီးကျွန်တော်တို့အင်တာဗျူးတယ်ဒါပေမဲ့အဲ့ဒီပြပမီဒီယာ3ခုကိုတော့ကျွန်တော်တို့အင်တာဗျူးကိုမပေးလိုက်သေးဘူးခဏအချိန်ဆောင်ပါအောင်ဆိုပြီးပြောလိုက်တယ်တကယ်လို့မှအဆင်မပြေဘူးဆိုရင်တော့ဒါကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်ကဘာကြီးကိုပါချပြရတော့နော်ကျွန်တော်တို့ဒါပြပမီဒီယာတွေကိုပါကျွန်တော်တို့အတိပေးမယ်ကျွန်တော်တို့အပေါ်မှာဒီအခြေအနေတွေဒီမူဝါဒတွေနဲ့ညီပြင်ကဒေါ်လာရေးသမားတွေအပေါ်မှာဒီလိုမျိုးဖိနှိပ်တဲ့ဆက်ဆံရေးမျိုးတွေလုပ်နေတာ။ဒါကျွန်တော်တို့အကြာကြီးတော့ငြိမ်ပြီးသီးခံနေလို့မရဘူး။ဒီကိစ္စတွေကကိုနဂါးတယောက်တည်းပဲပြဿနာတက်တက်နေတယ်လို့တချို့ပြောကြတာရှိတယ်။ကိုနဂါးတယောက်တည်းတက်နေတာမဟုတ်ပါဘူး။မြို့နယ်အနှံ့အပြားမှာဖြစ်နေတာ။အဲ့ဒီဖြစ်နေတဲ့အဖွဲ့ငယ်တွေကကျွန်တော်တို့ရှေ့မှာပြောခဲ့သလိုပဲအဖွဲ့ငယ်တွေ100ကျော်လောက်က BNI ဆိုတဲ့ခေါင်းစဉ်ဖြစ်သွားတယ်။သူတို့ကိုယ်တိုင်မပြောရဲကြဘူး။သူတို့ကိုယ်တိုင်အနိုင်ကျင့်ခံခဲ့ကြရတယ်။အဲ့အရာတွေကကျွန်တော်ကခေါင်းခံပြီးတော့ပြောနေရတယ်လုပ်နေရတာဖြစ်တယ်။အခုလည်းဒါရှင်းရှင်းပြောရရင်ဒီဇင်မာ9ရက်နေ့မှာခေါ်ယူပြီးတော့ချင်းချောက်တယ်ဒီဇင်မာ14မှာကျွန်တော်တို့အကြီးအကဲတွေသွားတွေ့ပြီးဖြေရှင်းပေးခဲ့တယ်16ရက်နေ့မှာအကြီးအကဲတွေမရှိချင်းဆွေးနွေးဖို့ပါဆိုပြီးခေါ်ပြီးတော့အစီအစဉ်ပြတ်တယ်ပြောပြီးလမ်းမှာတစ်ခါပြန်ဖမ်းတယ်ပေါ့ဒါကံဘလူကိစ္စနော်အဲ့ဒီမှာကျွန်တော်တို့ဒီဘာဖြစ်လဲဆိုတော့အခုရက်ပိုင်းမှာဆေးမှုနဲ့နော်မွေးရဆေးဝါးကိစ္စနဲ့နည်းနည်းပတ်သက်နေတဲ့အောင်သတင်းလွှင့်နေဟုတ်ပြီဖမ်းတဲ့အချိန်မှာဒီတပ်တွေကံပစ္စည်းတွေ့တာလားတို့မဟုတ်သူတို့ရောင်းထားတာတွေ့တာလားသူတို့ဝယ်ထားပူတာတွေ့တာလားနော်ဘယ်လိုမျိုးလဲဘယ်သူတက်တွေပါလဲအဲ့လိုတက်တွေကံပစ္စည်းရှိလားဆိုတော့အဲ့လိုတက်တွေကံပစ္စည်းလဲမရှိဘူးမပါဘူးနော်ကျွန်တော်တို့အနေနဲ့လဲဒီလိုမွေးရဆေးကိုအတောင်စားကိစ္စအစားလို့တင်းကျပ်တဲ့ဥပဒေနဲ့အဖွဲ့စည်းတော့မှတားမြစ်ထားတယ်နော်ဒါကလည်းစစ်ကောင်စီတုန်းကလောက်ရအိုးရှေခက်ကနော်ဒီကိုလိုနီခက်မှလဲဒီလိုပဲဘာမှအပြရာမရှိရင်ဖန်ပြီးတဲ့ဥပဒေပုံစံမျိုးတွေနော်မွေးရဆေးဝါးနဲ့ပတ်သက်ပြီးတော့လဲအမီတဲ့အချိန်မှလည်းမတွေ့ဘူး။ရောင်းထားဝယ်ထားတာလည်းမရှိဘူး။သုံးစွဲထားတာလည်းမရှိဘူးပေါ့။ဒါကဝိလေကြောင်ပန်းနဲ့စင်ကြေပေးထားတဲ့အခြေအနေတစ်ခုရှိတယ်။နော်အဲ့ဒီမှာဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ကျွန်တော်တို့ရဲဘော်တွေပြန်မရရင်ဒါပြည်တွင်းကနေရောပြည်သူလူထုရဲ့ဝန်ရံမှုကိုလည်းတောင်းဆိုတယ်။ကျွန်တော်တို့လက်နက်နဲ့ဖြေရှင်းဖို့အနေထားတော့အဆင်မပြေဘူး။နော်ဒါတွေဒါမျိုးတွေလည်းမဖြစ်ချင်ဘူး။ပြည်သူတွေရဲ့ဝန်ရံမှုကိုကျွန်တော်တို့တောင်းဆိုတယ်။အေးတပ်ဆိုင်ရာပေါ့နိုင်ငံရေးအစုအဖွဲ့တွေနော်တော်လိုင်းရေးကောင်းဆောင်နေ ERO တွေတက်နိုင်နေမြဒါဝန်ပါပြင်ရှင်းဖို့လဲတောင်းဆိုတယ်။အေးဒီထက်ပိုပြီးတော့အဆင်မပြေရင်တော့ကျွန်တော်တို့ကဒါကျွန်တော်တို့ခုကန်းလန်းထားတဲ့ပြပလာပြီးကန်းလန်းထားတဲ့ပြပမီဒီယာ၃ခုကနေပြီးတော့ကဘာဟိုပါချပြမယ်။နော်။ဦးချိုဇိုအန်ယူဂျီတမတယုံပြောရေးစုခွင့်ရှိသူဖြစ်ပါတယ်။သူကတော့ဘလို့ပြောလိုက်တာလဲဆိုတော့တစ်ချက်တော့
ကျွန်တော်တို့ဒီ report ဒီ information မရှိသေးတဲ့ကြောင့်ကျွန်တော်အနေနဲ့ပြောတာတော့
ที่จะเราไม่ใช่เนาะก็จำนวนน้าเลยเราที่พี่อะไรสามารถพาเราจีเล่จีอาเพียงโจวินี่เราไม่ใช่แต่แม้ว่าพี่ได้เฉยมาด้วยได้เฉยมานี่นายน่าใช่เลยอันนี้มีเฉยสุดละด้วยเนาะแต่จำเลยอันนี้มีว่าตัวนี้ตัวที่จะเนี่ยเอาตอนนี้พอจะคุยเทียนเนี่ยจะคุยเนาะถ้าพยายามไม่ใช่โจทย์นี้นั่นจะอาเพียงสร้างเรื่องอะไรไม่รู้จะเราจะจีบอะไรยังตัวนี้พี่เราวันนี้ดาวเราจำนวนนี้ตัวอีกคนนี้เลยสุดละครับพี่มาพี่เอาเนาะทุกที่ที่เราไปดูอ่ะพอได
ပြဿနာတွေခဏခဏတက်နေတယ်ကျွန်တော်ပြောချင်တာကဘယ်လိုပဲပြဿနာတက်တက်ပြီးသူတွေက
ayong sai pu tei melu bu lo chano a pyo chin ba le ba pyo lo le so ro di pyatana rui chang sik khwe rui da pyo twa ma so lo tumi chin rui ga le de myo ma tin cha ba ne ho phe man de di phe man de le tong ta sia melu ba bu man so yin do a chin chin ban dai ga tu tu ba be da chang di pyatana rui go ma cha khin pi le twa ma ba di lo be pyo chin da ba hoke ba di ne ro de lo ba be no chi myo chi chin ba de lo